Hello, Mingla. Clip Top Engineering Open Lecture Series kami pianle choose bare. Sia nama ya ro, sia demi thaiba. Bigger baga number ma the two-dimensional array terao pure bo. Aro the debate maro number ma tere chema data type deo blue pian biro cuts lulu yadle. Being data type number ma sheet type deo a compio the mao. That the video le maro alum mapia, the lene tiloya video to run at Wajanabo. Aja molo. Integer 8-bitဆိုတဲ့ data type ကိုပဲဦးစားပေးပြီးတော့ပြောမယ်။အဲ့ဒါပြီးရင်နောက်ဗီဒီယိုမှာ 8-bit ဆိုတာဘာပဲ။အဲ့ 8-bit integer ကဘာဖြစ်လို့အဲ့လိုဖြစ်နေရလဲဆိုတော့ကြည့်မယ်။ပြီးရင်နောက်ထပ်ဗီဒီယိုတွေမှာတော့ number ရဲ့ဒီတခြား data type တွေနဲ့ဘယ်လိုကျင်ကြသလဲ။ assignment operation တွေကိုဆက်ကြည့်သွားမှာဖြစ်တယ်။အဲ့ဒါကြောင့် channel ကိုစောင့်ကြည့်ပါအောင်။အလုံးလောလောဆယ်ကတော့အခုကဒီ integer 8-bit လို့ integer ကိုပဲ bit type cast လုပ်ပြီးတော့ရေးခြင်းဘယ်လိုရေးမလဲဆိုတော့ကြည့်အောင်။အဲဒါဆို matrix A လုပ်တယ်ခါတိုင်းနာမည် number array ကိုတော့မှာဖြစ် number array ဒီမှာတော့ဆရာစီမှာတော့ number array ကဒီ import number smb နဲ့အပေါ်မှာmodule ကိုတွင်းခဲ့ပြီးသားဖြစ်တဲ့အတွက်ဆက်လုပ်စရာမလိုဘူးserver နဲ့လူတွေကတော့ဒီ line လေးကိုကုတ်ရရှေ့မှာအရင်ဆုံးထည့်ပြီးတော့ run မယ်အဲ့တော့ထုံးစံတိုင်းပဲ number မှာ array ဆော့ချင်ရင် array element တွေကိုနောက်မှထည့်ပြီးတော့အရင်ဆုံးသူ့ရဲ့ structure syntax ကိုမှန်အောင်ရေးမယ်အဲဒါဆို array ဆောက်ချင်တဲ့အတွက်တောင်းဝင်ပါအခုလောလောဆယ် row 3ခုလုပ်ချင်တယ်ဆိုပါလို့အဲဒါဆိုဘာလုပ်မလဲဆိုရင်ဒီမှာတ row ထည့်မယ်ဒီဘက်မှာ comma ခန်းလိုက်မယ်တ row အတွက်တောင်းဝင်အတွက်တွဲထည့်မယ်ဒါဆိုဒီမှာ row 3ခုပေါ့အဲဒါဒီမှာကြည့်ရင် first row comma second row comma third row ပြီးရတယ်နောက်ဘေးကနောက်ဆုံးအပြင်ရခွင့်ရကြတော့အဲ့ဒါ array အတွက်ပြတာပေါ့ဟုတ်နော်အဲ့ဒါပြီးရင်လောလောဆယ်အမြင်ပရာအသရှင်းသွားအောင်လို့array တွေကိုအခုလိုမျိုး3ခုတန်းထားလိုက်မယ်။အဲပြီးရင် array မှာ5ခုထည့်မယ်ဆိုတာဒီမှာ5 0 -5 10 2အဲပြီးအောက်ကကောင်ကအောင်မှာ -20 8 5 6 11နောက်တစ်ခုမှာ-100 22 45 65 200 just for example ဒါဒီခါတိုင်း array ဆောက်တဲ့အတိုင်းပဲတရားဆောက်လိုက်လို့ရှိရင်သူဒီ integer array တခုထွက်လာမှာဒီမှာကြည့်လိုက်လို့ရှိရင်အဲ့တော့ number မှာ by default ရအဲ့ integer array integer 64 bit ပေါ့အဲ့တော့ကိုက8 bit typecast လုပ်ချင်တယ်ဆိုပါတော့အဲ့ဒါဆိုဘာရေးမလဲဆိုတော့နောက်မှာဒီ array ဆောက်တဲ့လက်သေးကွင်းရဲ့နောက်မှာ astype ဆိုတဲ့ method ထည့်ပေးမယ် number.array astype အဲ့ဒါပြီးတော့ integer 8-bit ထည့်မယ်ဆိုပါတော့အဲဒါ integer 8-bit ထည့်လိုက်ရင်ဒီ data ဒီသူကနောက်မှာဒီ data type ဒီ integer 8-bit ဆိုတဲ့ command နဲ့အတူတက်လာဟုတ်ပြီနော်အဲဒါ integer 8-bit ဆိုတာဘာလဲဆိုတော့ကြည့်အောင် integer 8-bit ဒီ data ကို 8-bit integer ဆိုလို့ရှိရင်သူ့ရဲ့ integer ရဲ့ range define လုပ်ထားတဲ့ range ဒီ -1 to 8ကနေ1 to 7 ထိပဲရှိတယ်အဲဒါဆိုလဲတော့ဘာပြောချင်တာလဲ1 to 7ထက်ကျော်သွားလို့မရဘူး-1 to 8အောက်ကိုလည်းငယ်လို့မရဘူးအဲ့ဒီ range အတွင်းမှာပဲ data ရှိတယ်အဲဒါဆို integer 8-bit typecast လုပ်ပြီးအဲ့ range ရဲ့ကျော်တာကိုထည့်ပေးလိုက်ရင်နာမည်ကဘယ်လိုမျိုး treat လုပ်မလဲဆိုတော့တစ်ချက်ကြည့်အောင်အဲဒါဆိုဥပမာပေါ့ဒီ -100 ကို1 to 9လို့ပေးလိုက်အဲဒါဆိုအလုံးဒီမှာ data ထားမယ်ဒီ number ရဲ့ 8-bit ရဲ့ range ဒီ -1 to 8ကနေပြီးတော့1 to 7ထိပဲရတယ်အခုဆရာတို့ထည့်လိုက်တဲ့ -1 to 9ဒီရောရဲ့ range ကိုကျော်သွားပြီပြင်မှာရှိတယ်အဲဆိုရင်သူဘာလုပ်မလဲဆိုတော့ချက်ကြည့်အောင်ဟုတ်ပြီနော်ဒီမှာအခု -1 to 9ထည့်လိုက်ပြီထည့်ပြီးဒီကောင်ကိုတစ်ချက်ပြန် run လိုက်မယ်အဲ့မှာထူကြတာကကိုပေးတာ -1 to 9ပေးပြီမယ်သူက positive number ဖြစ်သွားတယ်ပြီးရင်1 to 7ဖြစ်သွားတယ် so basically we are interested in why this is happening and we have to be very careful ရန် careful ဖြစ်ရတယ်ဘာလို့ကိုထည့်တာက-1 to 9ထည့်တာကိုသူပေးတာ1 to 7ပေးတယ်ဘာကြောင့်လဲဆိုရင် integer 8-bit ရဲ့ range ဖြစ်တဲ့-1 to 8ကနေ1 to 7ဆိုတဲ့ range ကိုကျော်နေပြီအဲဒါဆိုသူကဒီမှာအခုဆိုဘာကျော်နေရလဲဆိုတော့အနှုတ်ဖက်မှာ-1 to 8အောက်တက်နေရကျော်နေအဲဒါဆိုသူကဘာလုပ်ပေးမလဲဆိုတော့အဲ့လိုကျော်ပြီဆိုတာနဲ့သူကဟိုဘက်ကနေပြန်စပြီးတော့ရေးတယ်အဲဒါကြောင့်မလို့သူကဒီဘက်တစ်ခုကျော်သွားဟိုဘက်ကနေပြန်ပြီးစရေးရဖြစ်တဲ့1 to 7ရတယ်တကယ်လို့ဥပမာပေါ့-130ပေးလိုက်ရင်အားလုံးမရမယ်ဒီဘက်ကအတွင်းတစ်ခုကျော်ဆိုတော့1 to 6ရမှာပေါ့ we can try it right
130ပေးလိုက်ရင်တွေ့နော်126ဆိုပြီးရတယ်အဲ့တော့ကိုကမသိနေ data type ကိုမှန်ကန်အောင်ကိုင်းတတ်မှာမဟုတ်အဲ့တော့ခဏပြောတယ် Python ဒီ open source ဖြစ်တဲ့အတွက်သင်ယူဖို့လိုတယ်ဒါပေမဲ့သူ့မှန်ကန်သုံးသပ်ဖို့ရန်အတွက်ကကိုက data type တွေ syntax တွေနောက်က semantics တွေကိုကောင်းကောင်းနားလည်ဖို့လိုရတယ်အဲ့ဒါကိုနားလည်မှနောက်ပိုင်း AI တို့ machine learning တို့ data science တို့ဆက်သွားမယ်ဆိုလို့ရှိရင်ကိုကပိုင်နိုင်နဲ့လုပ်နိုင်တာပေါ့ဟုတ်တယ်နော်အခုဆို8 bit ကျော်ပါတယ် -1 to 8ကျော်ပါလို့သူကဟိုဘက်ကဥစားပေးထိုနည်းကောင်ပဲ positive frame မှာကျော်သွားရင်လည်းအပြဿနာပေးတယ်အော်ဒီမှာတကယ်တော့ကျော်တယ်နော်အစရ200ဆွဲခဏကျော်တယ်ဆရာတို့မမြင်လိုက်လို့ရတယ်200ဒီမှာသူရ1 to 7ဆို200အဝေးကျော်တာပေါ့အဲဒါဆိုဒီမှာ1 to 8ပဲထည့်ကြည့်1 to 8ထည့်ရင်စောစောကအတိုင်းစဉ်းစားရင်1 to 7ထက်1 to 8ကဒီဘက်တစ်ခုကျော်သွားရင်နှုတ်ဘက်ကပြန်ပတ်ရေးရောသူဘာပေးမလဲဆိုတော့ -1 to 8ကိုပေးမှာပေါ့တွေ့နော်ရှင်းလေးပဲအဲ့ဒါဒီဘာဖြစ်လို့လဲ8 bit integer ရဲ့ range ဒီ define လုပ်ထားတာ numpy မှာ-1 to 8ကနေ1 to 7အတွင်းပဲဖြစ်လို့ဖြစ်တယ်အဲ့လိုပဲသူနည်း၎င်းမဲ့တခြား data type တွေရှိတယ်အဲ့ဒါမှဒီမှာတော့-1 to 8နဲ့1 to 7ဒီလက္ခဏာပါစဉ်းစားတာပေါ့8 bit ကိုပဲလက္ခဏာပါမစဉ်းစားတာရှိသေးတယ်အဲ့ဒါကတော့နောက်ဗီဒီယိုတွေမှာပြောပြမယ်ဗီဒီယိုတွေကိုတိုးချင်တဲ့အတွက်ဒီနေ့ကတော့ဒီမှာပဲရပ်လိုက်အဲ့တော့ဒီမှာမရက်ခင်မှာအားလုံးဒီနေ့တော့သင်ခန်းစာကတော့ဒီ numpy array ကိုကျင်ညာတဲ့အချိန်မှာအဲ့ array ရဲ့နောက်မှာအကယ်၍ type ကိုလိုချင်တဲ့ type cast လုပ်ပေးခြင်း .astype ဆိုတဲ့ method ကိုသုံးမယ်နောက်က type ကိုကုတ်ထဲမှာ string လေးနဲ့ထည့်ပေးမယ်အဲ့တော့ပထမအဆုံးဒီနေ့ပြောတဲ့ type ဒီ integer 8 bit integer 8 bit ရဲ့ range ဒီစောစောကပြောခဲ့တဲ့အတိုင်းပဲဘယ်လောက်လဲဆိုလို့ရှိရင်1 to -1 to 8ကနေ1 to 7ပဲသူ့ရဲ့ဥစ္စာကိုကြော်ခဲ့ရင်-1 to 8ထက်ငယ်ခဲ့ရင်ဒါမှမဟုတ်1 to 7တဲ့ကြော်သွားရင် range ထဲမှာမဝင်တော့အနေနဲ့သူကအပေါင်းဆိုရင်ဟိုဘက်နှုတ်ကနေပြန်စားရေးပေးနှုတ်ဆိုဟိုဘက်အပေါင်းကနေပြန်စားပေးမယ်အားကြောင့်မလို့အဲ့လိုစခင်ကိုလိုချင်တာမရတာမျိုးဖြစ်တတ်တယ်ဒါကြောင့် data ကိုသူ့ရဲ့ type တွေသိရမယ် type ရဲ့ range တွေသိရမယ်အဲ့ range တွေမှာမှန်ကန်စွာထည့်ရမယ်အဲ့လိုမှားနေခဲ့ရင်သူစားထိုးပေးထားတဲ့ကဏ္ဍဒီကိုလိုချင်တဲ့ operation တွေနောက်မှလုပ်မယ့်အဆင့်မြင့် operation တွေမှန်သေးလားဆိုတာကိုသတိထားရမယ်အဲ့ tips တွေ tricks တွေကိုကောင်းကောင်းသိရမယ်အဲ့တော့ဒီဆရာတို့ရဲ့နောက်ဗီဒီယိုမှာတော့အဲ့လိုမျိုးဒီတခြား data type တွေနော် integer 60 bit 32 bit ဒါတို့မှာလက္ခဏာမပါရင်ဘယ်လိုလဲအဲ့ဒါတွေကိုမကြခင်မှာနောက်ထပ်ဗီဒီယိုတွေမှာစက်တိုက်တင်ဆက်သွားမှာဖြစ်လို့ channel ကို subscribe လုပ်ပြီးအားလုံးစောင့်ကြည့်ပေးဖို့ဖိတ်ခေါ်ပါတယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးပဲ bye bye